ဟုတ်တည်တဲ့ပုံတွင်နဲ့ညဉ့်ညံ့ရဲ့အတွက်နောက်ဆုံးတော့အပေးမှုမောင်းမြန်မာကစစ်ပွဲအတွက်အသင့်ပြင်ထားကြောင်းရေမင်းခေါင်းဆောင်အသစ်တွေကပြောကြားခဲ့ပေမဲ့မိမိတို့အနေနဲ့နှစ်ပေါင်းများစွာကြာပြီဖြစ်တဲ့ပြည်ပခါကိုမကြမီအဆုံးသက်စေဖို့အမေရိကန်စာနာရှိပါကြောင်းကြေညာခဲ့ပါတယ်ကျွန်တော်တို့ရဲ့ပထမဆုံးရွေးချယ်မှုကညဉ့်ညံ့ရေးပါဒါပေမဲ့စစ်ပွဲအတွက်ကိုလည်းအသင့်ပြင
ဒီမှာဆိုရင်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 
ဥဆောင်တဲ့မြို့မအဖွဲ့ရဲ့စီရေးဆွတ်ဖက်မှုစတင်ခဲ့ပေမဲ့မြို့တော်စာနာနဲ့မြောက်ပိုင်းနယ်မြေအများစုကိုထိန်းချုပ်ထားတဲ့အီရန်ကျောတော်နောက်ခံပြီးဟူတီတွေနဲ့ခုနှစ်နှစ်ကြာပြစ်ပခအတွင်းပိတ်မိနေခဲ့ပါတယ်စစ်ပွဲကြောင့်တိုက်ရိုက်ဖြစ်စေတော်ရဲတော်နီးနေဖြစ်စေလူထောင်ပေါင်းများစွာတေဆုံးခဲ့ရပြီးကုလသမဂ္ဂကကဘာပေါ်မှာအဆိုးရွားဆုံးလူသားချင်းစာနာမှုဆိုင်ရာအကြက်တ
lwa a jang ha di ye ibrila kwenye ye jinyan jago hu di sanji apwe miya da maga hu di miya gurean pa wan tabi ma kwe ja baare. Di lo sa mu ga a jang pa mu ri ga ni sha sha ba ba tataya ya la zi de na la jang apie ka yese sa di mi nao ba pibo la re du te mu miya ne sebwe a song da yi miyo len jay du go suwe ka lo yang ge baare. Kaun si go tawra apie ka yese yi adwa hu di miya ne si zi ni naibu da wan bi ma pia jang ha di ga pio jang ge baare. ရှင်မင်းနိုင်ငံရဲ့စိုးရွားတဲ့အခြေအနေကနေငင်းငယ်ရယူလိုသူတွေအနေနဲ့ပုဂ္ဂိုလ်ဆွဲပါတီဆွဲတယူတန်မှုတွေကိုခြံထားရဖို့ဆန္ဒရှိလာမယ်လို့မျှော်လင့်မိကြောင်းရခင်ကဟာဒီရဲ့အခြေအကဲအလီမီကပြောကြားခဲ့ပါတယ်။ရှင်မင်းဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဟန်စ်ဂရန်ဘတ်ကကောင်စီဝင်တွေနဲ့လာမယ့်ရပိုင်အတွင်းတွဲဆုံဖို့စီစဉ်ထားကြောင်း၎င်းဟာမိမိရဲ့လုပ်ပိုင်ခွင့်
Myanmar.